အားလုံးပဲမင်္ဂလာပါခင်ဗျာမြမတမိုင်းမှာလူတွေများထင်ရှားလာတဲ့အင်းဝခေရဲ့မြို့တော်ရတနာပူရားလို့ခေါ်တဲ့အင်းဝမြို့ဟောင်းရဲ့လက်ပတ်စရာနေရာဆက်တစ်ခုကိုတင်ဆက်ပေးရမှာဖြစ်ပါတယ်ခင်ဗျာအင်းဝမြို့ဟာအေယာဝတီမြို့နဲ့ဒုဒ္ဒဝတီမြို့တို့ဆုံရမှာတည်ရှိပါတယ်အင်းဝမြို့ကိုမန္တလေးမှရေလန်းကုန်းလမ်းဖြင့်သွားလာရလွယ်ကူပြီးမန္တလေးနဲ့အင်းဝဟာဆက်တမိုင်မျှတာကွာဝေးပြီးတရဦးကဆိုရင်တော့သုံးမိုင်မြတာကွာဝေးပါတယ်ခင်ဗျာဒရိုမင်းပြားဟာအင်ကိုအင်ကိုဖို့ပြီးတည်ခဲ့တဲ့မြို့ဖြစ်လို့အင်းနဝမအင်းဝါလို့ခေါ်ခဲ့ခြင်းဖြစ်ပါတယ်အင်းဝါရဲ့အခြားအမည်ခွဲတွေကတော့အင်းနဝရွှေဝအဝနဲ့ယရနာပူရလို့ပဲဖြစ်ပါတယ်ခင်ဗျာအင်းဝါမြို့တော်ဟာနှစ်ပေါင်း400ကျော်တည်တန်းရှိနေပြီးမြမမင်းနေပြည်တော်တွေထဲမှာတည်တန်းအရှိကြဆုံးမြို့ဖြစ်ပါတယ်ခင်ဗျာအင်းဝါခေယဉ်ကျေးမှုညောင်ရမ်းခေယဉ်ကျေးမှုအမရပူရခေယဉ်ကျေးမှုတွေနဲ့နှစ်ပေါင်း450ဝန်းကျင်ကြာညောင်းခဲ့တဲ့ယခုလက်ရှိအင်းဝမြို့ဟောင်းကိုတွားရောက်လည်ပတ်မယ်ဆိုရင်တော့နံပါတ်၁မြို့ရိုး၃ခုကျုံးနဲ့နန်းတော်ရာအင်းဝမြို့ဒီနန်းဒီတို့မြဖျားဟာမြို့တော်နန်းတော်ကျုံးတော်တို့ကိုတပြိုင်တည်းစပြီးတည်ခဲ့ခြင်းဖြစ်ပါတယ်အင်းဝမြို့ဟောင်းဟာအတွင်းမြို့ရိုးစီရိုဘုံမြို့ရိုးနဲ့အပြင်မြို့ရိုးဆိုပြီးမြို့ရိုး၃ခုရှိပါတယ်အတွင်းမြို့ရိုးမှာယခုအများသူငါကြည့်ရှုနေတော့တောင်ဘက်မှာကျော်ပုံတကားအနောက်ဘက်တွင်စင်ကြုံးဘက်ကိုထွက်ကြတော့ဆံရတကားရှိတဲ့မြို့ရိုးပဲဖြစ်ပါတယ်ခင်ဗျာမြို့ကွက်ဟာစရူရန်ပုံစံဖြစ်ပြီးမြို့အကျယ်ဝန်း1366တာနန်းတော်အကျယ်ဝန်းတာ300ဖြစ်ပါတယ်ခင်ဗျာမြို့တကားတွေဟာအရှိဘက်မှာ2ပေါက်တောင်ဘက်မှာ2ပေါက်မြောက်ဘက်မှာ2ပေါက်အနောက်ဘက်မှာ3ပေါက်ဆိုပြီးမြို့တကားစုစုပေါင်း6ပေါက်ရှိပါတယ်ကျုံးအကျယ်ဟာ165ပေရှိပြီးအရှိဘက်တောင်ဘက်အနောက်ဘက်အရက်တွေမှာတာကျုံးရှိပြီးမြောက်ဘက်အရက်မှာတော့မြို့ရိုးအရှိတဝက်လောက်တာကျုံးရှိပါတယ်အင်းဝနန်းတော်ကိုအုံမြို့ရိုးကာယံထားပါတယ်မြို့ရိုးအကျဉ်းကြံတွေကတော့နမ်းမြေမျောစင်မြောက်ဘက်နဲ့အနောက်ဘက်နားတွေမှာအလွယ်တကူကြည့်ရှုနိုင်ပါတယ်ခင်ဗျာနန်းတော်မြို့ရိုးဟာတစ်ဖက်ကိုပေ1300ဝန်းကျင်ရှိပါတယ်နန်းတော်မြို့ရိုးအပြင်15ပေခန့်မှာတိတက်မြို့ရိုးရှိပါတယ်တဲ့မြို့ရိုးအကျဉ်းကြံတွေကိုတော့နမ်းမြေမျိုးစင်အနောက်ဘက်နာတားတော်တမိတော်ကံအဝင်လမ်းပေးမှာမြင်သာထင်သာတွေ့နိုင်ပါလေတဲ့ခင်ဗျာတိတက်မြို့ရိုးအပြင်ဘက်မှာနန်းတော်ကျုံရှိပါလေတဲ့နန်းတော်ကျုံရဲ့အကျယ်ဟာပေ80ခန့်ရှိပါတယ်ယခုတော့ကျုံကောပါပြီးကျုံရကိုမတွေ့မြင်နိုင်တော့ပါဘူးခင်ဗျာအင်းဝမြို့ဟောင်းရှိနန်းတော်အပါအဝင်အခြားအဆောက်အဦးများစုဟာစစ်ဘေးတံမိဘေးတံဇာတိဥရုတံလူနဲ့တိရစ္ဆာန်တန်တွေကြောင့်ခေဆက်ဆက်တိဆောက်ခဲ့တဲ့နန်းတော်ရာပုံစံကိုပင်အတိအကျမမြင်နိုင်တော့ပါဘူး။ယခုအခါမှာတော့၎င်းနန်းတော်ရာကိုရှင်အောင်သူတေတနာနဲ့အမျိုးသားပြလိုက်ဦးစီးဌာနကထိန်းသိမ်းထားပါတယ်ခင်ဗျာ။နံပါတ်1အင်းဝရဲ့ရွှေစည်းကုံစည်အင်းဝမြို့ဟောင်းရဲ့လက်ပတ်စရာနေရာတွေဟာတဏျာနဲ့တဏျာနီးကပ်နေတော့သွားရောက်လေ့လာလက်ပတ်လူတွေအတွက်အားသာချက်တစ်ခုပဲဖြစ်ပါတယ်ခင်ဗျာ။ရွှေစည်းကုံစည်ဟာစီရဘုံမျိုးရိုးရဲ့အနောက်တောင်တော့မှာတည်ရှိပါတယ်ပရမအင်းဝခင်မှာမင်းကြီးစွာစော်ကဲဟာဘုံကြီးလိုအသက်ရှည်လိုတော့ဆိုတော့နဲ့အဲဒီ1380ခုနှစ်မှာတည်ထားခဲ့ခြင်းဖြစ်ပါတယ်ဇေဒီတော်ကြီးရဲ့ပုံစံဟာညောင်ရွှေစည်းကုံဇေဒီတော်နဲ့ပုံစံတူပဲဖြစ်ပါတယ်ခင်ဗျာနံပါတ်3နမ်းမြင့်မျောစင်နမ်းမြင့်မျောစင်ဟာလဲစီရဘုံမျိုးရိုးရဲ့အတွင်းဘက်နန်းတော်နေရာရဲ့အရှိမြောက်တောင်မှာတည်ရှိပါတယ်။ဘာကြည့်တော့မင်းလက်ထက်အေဒီ1822ခုနှစ်မှာတည်ဆောက်ခဲ့ပြီးအလျားပေ30အနံပေ30အမြင့်ပေ60ရှိပြီးအင်္ဂရိနဲ့တစ်သားပေါင်းဆက်တည်ဆောက်ထားခြင်းဖြစ်ပါတယ်ခင်ဗျာ။နမ်းမြင့်မျောစင်ဟာငလင်တန်ကိုခံခဲ့ရတော့လဲမျောစင်ရဲ့ကိုယ်တည်းမြောက်ဖက်တို့အနှဲငယ်သိမ်းဆောင်ခြင်းသာရှိခဲ့ပြီးယခုတိုင်အောင်ကြန့်ခိုင်နေပါလိမ့်တယ်ခင်ဗျာ။နံပါတ်4ဘာကရာကြောင့်စီရဘုံမျိုးရိုးရဲ့အပြင်ဘက်တတိယမျိုးရိုးအတွင်လောကတရပူဖျားကြီးရဲ့တောင်ဘက်မှာတည်ရှိပါတယ်အဆောက်အဦးကိုတစ်တာကျွန်းနိုင်နေနဲ့တည်ဆောက်ထားပြီးကျွန်းနိုင်ပေါင်း268လုံးရှိပါတယ်ဘာကရာကြောင့်ရဲ့အကျယ်အဝန်းဟာအလျား188ပေအနံ103ပေတိုင်အောင်ကျယ်ဝန်းပါတယ်ကျောင်းတော်ကြီးရဲ့ဘေးပတ်လဲမှာအုတ်လီကား5စင်းသက်ဆင်ထားပြီးပြတ်တဲ့ဆောင်မှာကိနေရာရုံများပလုံများ၊နှဲ့ယုံများနဲ့တန်စာဆင်ထားပါတယ်။
Adrian Layan Yadrele, Baluyo Mia, Tao Yo Mia, Sadapien, Alas Sentalu, Atego Yaukeyen, Echa Lila Chijawa Kamya Nabanga, Tilan Shen Zerine, Loga Drapu Piazi Tilan Shen Zeria, Sirobo Muyo Dren, Menu Ojoye, A Shed Dong Vama, Tishibare, Jasada Minji, Omni Pip Damakere, Nia Lepchabare Kamya Loga Drapu Piazia. Sirobong Muyo Ye Naupa, Senjong Kanda Ye Shiba Ma Di Shiba Re. Number 6. Nyang Yangke Paya Mya. Pagaya Chong Ye Naupa Ma, Nyang Yangke Laya Rip Chede, Wungaba Paya, Nyemu Dong Paya, Laga Doda Maung Zeri, Chong Lin Paya Sare, Chihon Laya Mabja Siri Re, Siri Paya Rigu, Dazu Dazi Re Truya Ma Pchiba Re, Kamya. Number 7. Lira Ji Chong. Lira Ji Chong Ha, Tadiya Myoyo Dwen, Hanbawuri Jewa, Sanamuni Piyaye Naupama Tishibare. Nyongyan Media Jiha, Chongyan Lezene Adu, Liraji Jongu Tisak Luran Kebare. Liraji Piyama, Ingri Bamyaha, Alon Anusebi, Laya Myaula Bare Kamya. Number 6. Aumye Bongzan Ojong, Tomho Menu Ojong. Sirobong Myoyo Ye, Shemyao Ye, Tilanshin Zeri Ye, Naupama Tishibare. Eri Tangshia Nasan Nakunema, Majiro Meniajine, Namaro Menuduma, Hurangejaware, Ojongi Saluya, Manincho Chamin Kebi, Tokigabin, Mue Don Donjo, Gongja Kebare, Ojongi Jewonha, Alea Dea Gozen Nabi, Anan Dea Desen Nabi, Amin Gozen Nabi Shivare, Changigo, O Ingri Dubjin, Mibiagoni Menuga, Pisa Lurangelu, Menu Ojonglu, Number 9. Senjong Kanda. Ewa Miu, Senjong Jiya Ye Naupya, Ea Wari Miye Tangbama Dishi Baare. Kanda Ha, Suruyan Bong Pibi, Orrai Dongda Si Baare. Kanda Ye Bong Zangu, Kemo Minji Ne Apoi Ha. Anau Nainga, Inglan Jongja Si, Pienle Atwa Yile Jamiya Ruen Saulu Do, Osmao Miu Si, Kanda Miya Saulu Bongo Namuna Yuga, Salu Tajin Pibare Kamya. Number 7. Inwa Shihong Tudirna Pjadai. Lila Ziari Mjare. Inwa Shihong Tudirna Pjadai Gule. Twaya Lila Demare. Pjadai Ma. Pjagan Dongu Shibi. Yongji Gogwe Musaya Bjasimya. Husa Tanzamya. Chao Samya. Inwa Ke Sazu Mya Isimya. Sari Rugu. Dreamyanai Mare Kamya. Number 7. Yerana Simi Piazu. Nyang Yan Minze, Tanenguni Meha, Tanya Wuma Lumia Ya, Neva Chana Gu Yalu Dipin, Pia Chang Susu Gu, Julu Buzoke Yawe, Jerana Simi Pia, Tong Konya de Sak Konakunema, Tita Gavare, Singu Men Letter Dwen, Brahma Jing, Pajiro Men Letter Dwen, Tudia Jing, Jessinidi, Jerana Simi Pia Gu, Ubian Kevari Rekamya. Akayumia, Ewa Muhongu Yoke. Lila Ziari Amyabja Shibi, Nia de Kune de Ku, Nika Niro, Praya Laya Legubi, A Chainbea Junama, Deja Wabekam Yang. A Saudi Nasan Vigere, Piao Chinzi Rangu, A Tube, Jesu Tin Shibarekam Yang. Genovaro, A Season Tin Sadu, Heza Web Shibarekam Yang.